သူ့ရဲ့ညမချိုချိုလေးကိုပရိသတ်တွေကထုတ်ကြွာလာခဲ့တဲ့မင်းသားကျော်ဟင်းဝီယံဆယ်လီပေါ်ပရိသတ်ကြီးအားလုံးပဲမင်္ဂလာပါခင်ဗျာပရိသတ်ကြီးမင်းသားကျော်ဟင်းဝီယံကတော့အကောင်းဆုံးတရားဆောင်ချစ်တဲ့တဲ့တူကြားစကောင်းနေမှာလဲအပြည့်ပြည့်ဆုံးတရားဆောင်နိုင်ခဲ့တဲ့အတွက်ကြောင့်ပရိသတ်ရဲ့တကယ်နဲ့အားပေးမှုတွေကိုအခိုင်အမာပြောလို့ရရှိထားပါတယ်မင်းသားကျော်ဟင်းဝီယံကတော့အခုချိန်ကာလတွေမှာဆိုရင်ကြောင်ညာရိုက်ကွင်းအလားတဘုံရိုက်ကွင်းနဲ့ဘွားဟိုအေးချစ်ချင်းတတတရာလေးဖြတ်တန်းနေပါတယ်အခုတကမှာဆိုရင်တော့မင်းသားကျော်ဟင်းဝီယံကရောက်ဖတ်တော်ချင်ရတဲ့သူတွေအတွက်ညီမချိုချိုလေးကိုပရိသတ်တွေကိုအခုလိုမျိုးထုတ်ကြွားလာခဲ့ပါတယ်။သူ့လိုမှုကွင်းစာမျက်နှာတပေါ်မှာလည်းပုံလေးတွေကိုတင်ပေးထားပါတယ်။ဆလီပေါ်ပရိသတ်ကျတို့ပြန်လည်းမျှဝေပေးလိုက်ရပါတယ်။ Okay ပါဆုံးနေကြည့်ရှုပေးကြပါပရိသတ်ကျို။ကျေးဇူးအထူးပဲတင်ရှိပါတယ်။နောက်ပညာသတင်းလေးတွေကိုပို့ပေါ်ပါလိမ့်ကြည့်ရင်တော့ဆလီပေါ် channel ကို subscribe လေးနဲ့ကိုမမေ့နဲ့နော်။